မိုးတဲ့မုန်တိုင်းကြားနေတဲ့ညတညပီတာပန်ကားရက်ကတော့မင်းရထားတဲ့စင်းနဲ့လယ်ကွင်းတွေကိုဖျက်ကျော်ပြီးဘောင်းနေလာပါတယ်ရုတ်တရက်မြေခွာတဲ့တစ်ခုနောက်ကလိုက်နေတာကိုကြားနေရပါတယ်ပီတာပန်ကားရက်လက်တန်းတစ်ခုကြားလိုက်ရပြီးဒီဘက်ကိုကြည့်လိုက်တော့မင်းလဲမောင်းသူကခေါင်းပြက်ခံထားရပါတယ်သူကမင်းလဲကနေရုတ်တရက်ခုန်ချပြီးလယ်ကွင်းတွေရှိရာသို့ပြေးလိုက်ပါတယ်ပြေးနေတဲ့လယ်ကွင်းထဲမှာကောက်ရုံးနဲ့ပြုလုပ်ထားတဲ့စာချုပ်ကြီးတရုပ်ကိုပါတွေးလိုက်ရပြီးအဲ့ဒီချိန်စုံတယောက်ချီကက်လာတဲ့အတန်ကိုပါကြားလိုက်ရပါတယ်သူလည်းနောက်ကိုလှည့်ကြည့်လိုက်တဲ့အခါမှာတော့ဒဇင်တစ်ချောင်းဝင်လာပြီးပီတာပန်ကားရက်လည်းခေါင်းပြက်ခံလိုက်ရပါတယ်ဒီဖြစ်ပျက်တွေကတော့1999ခုနှစ်နယူးယောက်ပြည်နယ်ရွာလေးတွေမှာဖြစ်နေခဲ့တာပါနယူးယောက်မြို့ရဲ့ညတညမှာတော့အက်ဘက်ဂရိန်ဟာမြေထဲမှာပေါ်နေတဲ့လူသေးလောင်းတစ်ခုကိုတွေ့လိုက်ရပါတယ်သူကတော့သေဆုံးမှုအကြောင်းရင်းကိုစနစ်ကျမဖော်ထုတ်ရသေးပဲမီးရှို့ဖို့လုပ်နေတဲ့ပေါ်ကန့်ကွက်နေပါတယ်အက်ဘက်ကသိပ္ပံပညာပေါ်မှာအပြင်းထန်ယုံကြည်မှုရှိပြီးတရားမျှတမှုအတွက်ပဲကြိုးပမ်းဖော်ထုတ်နေတဲ့ရဲရာရှိတူလည်းဖြစ်ပါတယ်နောက်နေ့မှာတော့အက်ဘက်ကိုသူ့ရဲ့ဖွဲ့သားတွေကမကြေမနက်ဖြစ်နေကြပါတယ်ဒါကြောင့်အက်ဘက်လည်းလူတက်မှုတွေဇက်တိုက်ဖြစ်ပွားနေတဲ့ Sleepy Hollow လို့ခေါ်တဲ့ရွာလေးကိုပို့ခံလိုက်ရပါတယ်ဒီလိုနဲ့ရွာကိုရောက်လာတဲ့အခါမှာတော့ကြီးမားတဲ့အိမ်ကြီးတစ်လုံးကိုတွေ့လိုက်ရပါတယ်အင်ကြီးစီကိုရှောက်သွားလိုက်ပြီးအပြင်ဘက်မှာတော့ဝိုးတော်မြင်ကွင်းတွေကိုစတင်တွေ့လိုက်ရပါတယ်လူလည်းလေးလူရှုလိုက်ပြီးအင်ကြီးထဲဝင်လိုက်တဲ့အခါမှာတော့ပါတီပွဲကြီးထူကျင်းပနေပါတယ်အင်ရှင်တွေကိုလိုက်လံရှာဖွေရင်းပါတီရဲ့ကစားပွဲကိုအက်ဘက်တယောက်ဝင်ရောက်သွားခဲ့ပြီးအင်ရှင်ရဲ့သမီးဖြစ်သူကက်ထရီနာရဲ့အနံတပင်ကိုရရှိသွားပါတယ်ဒါကတော့ကက်ထရီနာရဲ့ထူးဆန်းတဲ့ကစားပွဲတစ်ခုဖြစ်ပြီးအဲ့ဒီချိန်မနာလို့ဖြစ်နေတဲ့ဘရွန်ကတော့အက်ဘက်ကိုရန်ရှာလိုက်ပါတယ်You need some manners. Brom. Come, we'll have no. ဒီလိုနဲ့နှစ်ယောက်သားရုံးရင်းဆန်ကန်ဖြစ်နေကြချိန်ကက်ထရီနာရဲ့ဖခင်ဖြစ်တဲ့ဘော်ဒက်စ်ဗန်ဒါဆယ်နဲ့ဇနီးဖြစ်သူလေဒီဗန်ဒါဆယ်တို့နဲ့အတူတွေ့ဆုံလိုက်ရပါတယ်ဒီလိုနဲ့အက်ဘက်ကိုဗန်ဒါဆယ်မိသားစုက Sleepy Hollow ရွာမှာပဲနေဖို့သူတို့ရဲ့အင်ကြီးမှာပဲတဲခုံဝင်ပြလိုက်ပါတော့တယ်ဒီလိုနဲ့အက်ဘက်လည်းတဲခုံဝင်ရောက်သွားပြီးသူ့ခန်းထဲမှာပစ္စည်းတွေကိုနေရာချနေတော့ဆရာလို့ခေါ်တဲ့စီကံကောင်မလေးကခုလိုမျိုးရဲရရှိတယောက်ကရွာကိုလာပြီးလူတက်မှုတွေကိုစုံစမ်းပေးတဲ့အတွက်ကျေးဇူးထူးတင်ကြောင်းပြောနေပါတယ်ဗန်ဒါဆယ်ကအက်ဘက်ကိုရွာရဲ့အကြီးအကဲတွေဖြစ်တဲ့ဆရာဝန်ဘုန်းတော်ကြီးတရားသူကြီးရင်းနေတို့နဲ့အတူတွေ့ဆုံခွင့်ပေးလိုက်ပါတယ်အက်ဘက်ကတော့အမှုရဲ့အသေးစိတ်တွေကိုတင်ပြခဲ့ပါတယ်လူသုံးတပ်ဖြတ်ခံထားရတယ်သူကပီတာဗန်ကားရက်ရဲ့သားဒါ့ဂ်နဲ့ဝင်းနိုဝင်းရှစ်သူတို့သုံးဦးစလုံးဟာခေါင်းပြတ်ခံထားရတာလို့ဆိုပါတယ်ရွာရဲ့အကြီးအကဲတွေကတော့သေဆုံးသူတွေမှာခေါင်းကိုမတွေ့ရဘူးဒါဟာခေါင်းမပါတဲ့မင်းစီသမားတယောက်ကတပ်ဖြတ်ခဲ့တာလို့ပဲယုံကြည်နေကြပါတယ်အဲ့ဒီမင်းစီသမားဟာအမေရိကန်ဒေါ်လာရေးတော့ကဟေးစီယန်ဒေသတူဖြစ်ပြီးမင်းနယ်ကြီးကိုစီးတယ်သူဟာကြောက်စရာကောင်းလောက်အောင်သူ့ရဲ့သွားတွေကိုချွန်ထားခဲ့တယ်လူတွေရဲ့ခေါင်းတွေကိုလည်းရဲဆက်စွာပိုင်းပြတ်ခဲ့သူလို့ပြောပါတယ်ဟေးစီယန်ဒေသဟာစောင်းရတီတော့က Sleepy Hollow ပေးနားကတစ်တော်ထဲမှာရှုံးနေခဲ့ပါတယ်သူဟာတစ်တော်ထဲမှာထင်းချောင်းကားတွေလိုက်စုနေတဲ့ကောင်မလေးတွေရဲ့အတန်ကြောင့်အမေရိကန်စစ်သားတွေကတွေးသွားပြီးခေါင်းဖြတ်သက်ခံလိုက်ရတာလို့ကြွားကန်တွေကရှင်းပြကြပါတယ်သူ့ရဲ့လောင်းကိုအဲ့ဒီမှာပဲမြုပ်နှံခဲ့ကြပြီး20ကြာလောက်အောင်သူ့ရဲ့ဝင်းကြီးက6လနေတော့ပဲခေါင်းဖြတ်သေးဆုံးသူတွေကလည်းဟေးစီယန်ဒေသအဲ့ဒီခေါင်းဖြတ်မင်းစီသမားကြောင့်ပဲလို့သူတို့ကလုံးဝကိုယုံကြည်နေကြပါတယ် Are you saying? Is that what you believe? အဲ့ဒီညမှာတော့ဂျော်နသန်လို့ခေါ်တဲ့မျိုးသားတူကမင်းစီသမားကိုစောင့်ကြည့်ဖို့မျိုးစုံနားမှာတာဝန်ကျပါတယ်သူဟာမျိုးကိုတွေကြားတနက်ကိုချိန်လိုက်တဲ့အခါအေးတူကိုသတိထားမိသွားပါတယ်အဲ့ဒီချိန်မင်းဟီးတန်တစ်ခုကိုကြားလိုက်ရပြီးစက္ကန့်ပိုင်းတွင်းမှာပဲခေါင်းပါတဲ့မင်းစီသမားဟာဒီတော်တွေကထွက်ပေါ်လာပါတယ်မကြခင်မှာပဲဂျော်နသန်ဟာမင်းစီသူရဲ့ဖမ်းဆီးခြင်းကိုခံလိုက်ရပြီးခေါင်းဖြတ်သက်ခံလိုက်ရပါတော့တယ်နောက်နေ့မနေ့မှာတော့အက်ဘက်ကမြင်းတကောင်ကိုငှားရမ်းပြီးအခင်းဖြည့်တဲ့နေရာကိုသွားလိုက်ပါတယ်သူဟာအလောင်းတွေကိုနေရာရွှေ့ခဲ့တဲ့ရွာသားတွေကိုစူပူပြီးပြောဆိုနေပါတယ်အဲ့ဒီချိန်မှာအက်ဘက်ဟာလူသက်သမားဟာဘာကြောင့်လူဦးကောင်းတွေကိုပဲယူသွားရလဲဆိုတာကိုမေးခွန်းထုတ်လိုက်ပါတယ် Turn this horse. Came back. သူဟာအခင်းဖြစ်ပွားတဲ့နေရာမှာဆက်လက်စုံစမ်းခဲ့ပြီးသူ့ရဲ့သိပ္ပံကိရိယာတွေကိုထုတ်ယူလိုက်ကစမ်းသပ်လိုက်တော့ဓာတ်ပြုမှုတစ်ခုဖြစ်ပေါ်လာပြီးလူသက်သမားဟာလယ်ပင်ကိုဓာတ်နဲ့ခက်ပြင်းပြင်းခုတ်ခဲ့တာလို့လည်းဆိုပါတယ်အကြီးကဲတွေလည်းတုံးလုံးချောက်ချားသွားခဲ့ပြီးနောက်နေ့မနေ့မှာတော့ဂျော်နသန်ရဲ့ဇာမနာပွဲကိုကျင်းပလိုက်ကြပါတယ်အဲဒီလိုနဲ့အက်ဘက်ဟာမိဘမဲ့ဖြစ်သွားတဲ့ဂျော်နသန်ရဲ့သားဖြစ်သူမက်စ်ဘက်ကိုသူ့ရဲ့တပည့်အဖြစ်ခံထားလိုက်ပါတယ်ရွာသားတွေပြန်သွားကြတဲ့အခါမှာတော့တရားသူကြီးကဂျော်နသန်ဟာစတုဒ္ဓမြောက်ခေါင်းဖြတ်ခံရသူမဟုတ်ပဲအစ္စမားမြောက်ခေါင်းဖြတ်ခံရသူဖြစ်ကြောင်းပြောပြလိုက်ပါတယ်တကယ်တော့အလောင်း9လောင်းကိုကူလေးကူထဲမှာမြုပ်ထားတယ်လို့
တရားသူကြီးကအက်ဘက်ကိုရှင်းပြလိုက်ပါတယ်။အဲ့ဒီချိန်သူကအတွေ့အကြုံပေါ်လာပြီးမက်စ်ဘက်ကိုမနဲ့မိုးမလင်းခင်မှာသူ့စီကိုလာခဲ့ဖို့ပြောလိုက်ပါတယ်။နောက်နေ့မနေ့မှာပဲအက်ဘက်ကအလောင်းလေးလောင်းကိုတူးဖော်ခဲ့ပါတယ်။ဝင်းနိုဝင်းရှိရဲ့အလောင်းမှာတော့ထူးဆန်းစွာပဲဘိုက်ဘော်ကဒဏ်ရာတစ်ခုကိုသတိထားမိလိုက်ပါတယ်။အလောင်းကိုစေယုံသို့ခေါ်သွားခဲ့ပြီးအက်ဘက်ကစစ်ဆေးလိုက်ပါတယ်။အဲ့ဒီချိန်အက်ဘက်စစ်ဆေးဖို့အတွက်ရွာသားအလုံးကိုပြင်ထွက်ခါလိုက်ပါတယ် Don't mind, Doctor. My concentration suffers greatly when I'm observed. ။အချိန်တော်ကြာတော့သူဟာဝင်းနိုဝင်းဖြစ်ကအသက်ခံရစဉ်ကိုဝင်ရှိနေတယ်လို့အားလုံးကိုပြောပြလိုက်ပါတယ်။ဒီလိုနဲ့ညချင်းရောက်လာတဲ့အခါမှာအက်ဘက်ကတရားတစ်ခုကိုဖျက်လာနေတော့တန်တစ်ခုကြားလို့ထူးဆန်းနေပါတယ်။အဲ့ဒီချိန်သူတွေးလိုက်ရတာကရွာသားတွေကြားပြောစမှတ်တွေနေတဲ့ခေါင်းဖြတ်မင်းစည်းသူရဲ့ဖြစ်လို့နေပါတယ်။သူလည်းကြောက်လန့်နေကြတေတော်လည်းပြေးဝင်လိုက်ပါတယ်။မင်းစည်းသူရဲ့လည်းပြေးလိုက်လာပြီးအက်ဘက်လက်ကြည့်မှာတော့မင်းစည်းသူရဲ့ကရွှေပြောင်းကြီးလုံးကိုသူ့စီပြေးပေးလိုက်ပါတယ်။တကယ်တော့သူမသိလိုက်ရတာကဒီမင်းစည်းသူရဲ့ဟာအတူဖြစ်နေခဲ့တာပါ။ညဘက်အက်ဘက်အိမ်နေချိန်မှာတော့သူ့မိကြောင့်အိမ်မက်မက်ပါတယ်။အိမ်မက်ထဲမှာသေဆုံးသွားတဲ့သူ့ရဲ့မိခင်ကိုတွေ့ရပြီးငယ်တုန်းကမတ်တရားတွေကိုမြင်နေရပါတယ်။အဲ့ဒီချိန်ကြောက်စရာကောင်းတဲ့လူရဲတစ်ခုကိုလည်းပတိပေါင်းသားမှာတွေ့လိုက်ရပြီးအိမ်မက်မှာနိုးထလာခဲ့ပါတယ်။အဲ့ဒီချိန်ရေတောက်ဖို့အောက်ထပ်ကိုဆင်းသွားခဲ့ပြီးအတန်တစ်ခုကြားရတာကြောင့်အတန်ဟာကက်ထရီနာရဲ့အခန်းဘက်မှာဖြစ်နေပါတယ်။ကက်ထရီနာကတော့အိတ်လို့များလို့စာဖတ်နေတာလို့ပြောပြီးနောက်မှာတော့အက်ဘက်ဟာကက်ထရီနာရဲ့မိကဆုံးမသွားပြီးလေဒီဗန်ဒါဆယ်ကတော့ကက်ထရီနာရဲ့မီရေးဖေချောင်းကိုရှင်းရှင်းလင်းလင်းသိလိုက်ရပါတော့တယ်။အဲ့ဒီချိန်မှာအက်ဘက်ကဗန်ကာရဲ့မိသားစုနဲ့ဗန်ဒါဆယ်တွေဟာဆွေမျိုးတော်ဆက်ကြသားလို့မေးပါတယ်။ကက်ထရီနာကတော့ Sleepy Hollow မှာလက်ထပ်ထိမ်းများမှုရဖြစ်စေဆွေမျိုးတော်ဆက်မှုရဖြစ်စေဆွေမျိုးတော်ဆက်ကြတာကြီးပဲလို့ပြောလိုက်ပါတယ်။ကက်ထရီနာရဲ့ဖခင်ကအရင်ကဒီနေရာကိုစင်ရသားတယောက်အနေနဲ့ရောက်လာခဲ့ပြီးဗန်ကာရဲ့မိသားစုကမြေတေကနဲ့တဲရင်လုံးကိုစီစဉ်ပေးခဲ့ပြီးဖခင်ရဲ့ကြိုးပမ်းအားထုတ်မှုတွေကြောင့်သာသူမအခုလိုဘဝကိုရောက်ခဲ့ရတာလို့လည်းဘဝအကြောင်းတွေကိုရှင်းပြနေပါတယ်။ဒီလိုနဲ့ကက်ထရီနာကအက်ဘက်ကိုစာအုပ်တော့လက်ဆောင်ပေးလိုက်ပြီးသူတို့ငယ်စဉ်ကဆင်းရဲစွာနေထိုင်ခဲ့တဲ့တဲရင်လေးကိုအက်ဘက်အားလိုက်လံပြသခဲ့ပါတယ်။ကက်ထရီနာကတော့အက်ဘက်ရဲ့လက်ကအမာရွတ်တွေကိုသတိထားမိနေပါတယ်။ကက်ထရီနာကမိဖို့နားကပြားပေါ်မှာပုံဆွဲပြနေပြီးသူမဆွဲနေတဲ့ပုံဟာအက်ဘက်အိမ်မက်ထဲမှာမြင်ခဲ့တဲ့မိခင်ဖြစ်သူရေးဆွဲနေတဲ့ပုံနဲ့တူလို့နေပါတယ်။အက်ဘက်လည်းအံ့ဩနေခဲ့ပြီးကက်ထရီနာကသူမရောက်မလာခင်တည်းကရှိနေတဲ့ဒီတဲအိမ်ရဲ့မိဖို့မှာထွင်းထားတဲ့ပုံရိပ်လေးကိုအက်ဘက်အားပြပါတယ်။အက်ဘက်ကလည်းငါလည်းမင်းကိုမျက်လက်တစ်ခုပြမယ်ဆိုပြီးလူငယ်စဉ်ကအမတ်တရဖြစ်ခဲ့တဲ့အနီအောင်ဆက်ကုံငှက်ကလေးကိုပြလိုက်ပါတယ်။အဲဒီညမှာပဲအက်ဘက်ကမြို့ရဲ့ကြီးကဲတွေလှုပ်ဝက်စွာပြုလုပ်နေတဲ့အစည်းအဝေးတစ်ခုကိုတိတ်ဆိတ်နားထောင်နေပါတယ်။တရားသူကြီးကတော့ပြည်စည်းတွေအထုပ်ပိုးတွေကိုတဲပြီးမြို့ကထွက်သွားတော့မဲ့ပုံပါပဲ။အက်ဘက်လည်းအတင်းလိုက်သွားပြီးလက်ကွင်းနေစီကိုရောက်တော့သူ့အတွက်ဘေးလီဖြစ်နေတဲ့ဝင်းနိုဝင်းဖြစ်နဲ့ဘိုက်ထဲကကလေးချောင်းကိုမေးလိုက်ပါတယ်။တရားသူကြီးကလည်းဝင်းနိုဝင်းဖြစ်ဟာသူ့ဘိုက်ထဲကကလေးရဲ့ခွင့်ရေးကိုကာကွယ်ဖို့အကူကြီးတောင်းခဲ့လို့သာလှုပ်ဝက်စွာနေတင်ထားခဲ့တာဖြစ်ကြောင်းနဲ့ဝင်းနိုဝင်းဖြစ်ကိုမင်းစစ်သူရဲ့ကတတ်လိုက်တာဖြစ်ကြောင်းကိုလည်းပြောပြလိုက်ပါတယ်။စကားနဲ့လက်တွေကိုပိုယုံတဲ့သိပ္ပံကြောင့်အက်ဘက်ကတော့မင်းစီသမားဟာတကယ်မရှိဘူးလို့ပဲဇွန်ညင်းနေပါတယ်။အဲ့ဒီချိန်ရုတ်တရက်စကားဝိုင်းကစိတ်ဩဇာကြောင့်ပြတ်တောက်သွားခဲ့ပါတယ်။တရားသူကြီးဖီလစ်ကတော့မင်းစီသူရဲ့အရေးကြောင်နဲ့မြင်းခွာတန်တွေကိုသတိထားမိလိုက်တော့အသက်ရှူမလောက်အောင်ကြောက်လန့်ပြီးထွက်ပြေးဖို့ကြိုးစားပေမဲ့မင်းစီသူရဲ့ကတော့တရားသူကြီးရဲ့ဥကောင်းကိုဖျက်ပစ်လိုက်ပါတယ်။ခေါင်းပြန်ကြီးကအက်ဘက်စီလိမ့်လာပြီးသူလည်းတေးပြီးထင်းနဲ့ကြောက်လန့်ကြဖြစ်နေတော့မင်းစီသမားကဥကောင်းကိုယူသွားလိုက်ပါတယ်။သူတတိယလာတဲ့အခါမှာဗန်ဒက်ရဲ့အင်ကြီးတဲ့ကိုရောက်ရှိလို့နေခဲ့ပါပြီ။အဲ့ဒီချိန်ကက်ထရီနာနဲ့တပည့်ဖြစ်သူမက်စ်ဘက်တို့ကိုတွေ့လိုက်ရပြီးမင်းစီသမားတကယ်ရှိတယ်ဆိုတာပြောပြရင်းနဲ့နောက်တစ်ချိန်သတိလစ်သွားပါတော့တယ်။အဲ့ဒီညမှာသူ့မိချောင်းကိုအိမ်မက်ထပ်မဲ့ပြီးဒီတကားတော့နှင်းတွေကျနေတဲ့တောတစ်ခုမှဖြစ်ပါတယ်။မိခင်ဖြစ်သူကိုလည်းလူတစ်ယောက်ကညှဉ်းပန်းနှိပ်စက်နေတာကိုမြင်တွေ့နေရပါတယ်။အက်ဘက်တတိယလာတဲ့အခါမှာတော့ရွာရဲ့လူကြီးတွေကမင်းစီသူရဲ့အသိဉာဏ်ကိုရှာဖို့တိုင်ပင်နေကြပြီးအက်ဘက်နဲ့တပည့်ကျော်တို့ပဲတွားရောက်ပြီးရှာဖွေရပါတော့တယ်။သူတို့လည်းတေတော်စီကိုခီးဆက်ခဲ့ကြပါတယ်။လမ်းတစ်ခုမှာအမျိုးသမီးတူရဲ့အတန်ကိုကြားရတာကြောင့်တက်ဒီကအက်ဘက်ကလည်းတနက်ကိုထုတ်ပြီးတပည့်ဖြစ်သူကိုပဲရှေ့ရလွတ်လိုက်ပါတယ်။သူတို့ကကိုကြီးတစ်ခုတည်းဝင်သွားကြပြီးမျက်နှာပုံးဆိုတာတဲ့မျိုးသမီးတူကိုတွေ့လိုက်ရပါတယ်။သူတို့ဟာလည်းမျိုးသမီးဟာစုံမကြီးတူဖြစ်ကြောင်းသတိထားမိတာနဲ့ပြန်ဖို့အလုံးမှာပဲစုံမကြီးကအက်ဘက်ကိုသူမနဲ့တူလိုက်ခဲ့ဖို့ပြောပြီးအဲ့ဒီချိန်မက်စ်ဘက်ကတော့ထွက်သွားလိုက်ပါတယ်
ဒီလိုနဲ့စုံးမကြီးကသူ့ကိုယ်သူတန်ကြိုးတွေနဲ့ခတ်လိုက်ပြီးအစီအစဉ်တစ်ခုကိုစတင်နေပါတယ်။အက်ဘက်ကလည်းမင်းစီသူရဲ့အကြောင်းတွေကိုစုံးမကြီးကမေးမြန်းလိုက်ပါတယ်။ဒီလိုနဲ့အရာအလုံးတိတ်ဆိတ်သွားပြီးရုတ်တရက်စုံးမကြီးရဲ့မျက်လုံးတွေနဲ့ရှားတွေဟာမျက်နှာကနေထွက်ကျလာပြီးမင်းစီသူရဲ့အသိဉာဏ်ကိုညွှန်ပြလိုက်ပါတယ် You see the warrior bathed in blood, the headless horseman. Follow the Indian trail to အက်ဘက်တို့လည်းကြောက်လန့်ကြထွက်ပြေးကြပြီးစုံးမကြီးပြောတဲ့လမ်းကြောင်းနဲ့ထွက်ခွာခဲ့ကြပါတယ်ခဏကြာတော့အေးထုကိုသတိထားမိပြီးမြေပြူတစ်ကောင်ကိုစီးထားတာကတော့အက်ဘက်နောက်ကိုလိုက်လာတဲ့ကက်ထရီနာကိုရိုင်းပဲဖြစ်လို့နေပါတယ်နောက်ဆုံးမှာတော့သူတို့ရှာနေတဲ့တစ်ပင်ကြီးစီရောက်သွားခဲ့ပြီးအဲ့ဒီနေရာကမြင်းစီသူရဲ့အုပ်ကိုရှိတဲ့နေရာလို့ယူဆရတဲ့နေရာလည်းဖြစ်ပါတယ်အက်ဘက်ကတစ်ပင်ကိုခုတ်ကြည့်လိုက်တဲ့အခါမှာတော့တစ်ပင်ဟာသွေးတွေနဲ့ပြည့်လို့နေခဲ့ပါတယ်ခုတ်နေရင်တစ်ပင်ရဲ့အမြစ်တွေကပွင့်ထွက်သွားပြီးတစ်ပင်ထဲကနေကြောက်စရာကောင်းတဲ့ဘောင်းပြက်ကြီးတွေကိုတွေ့လိုက်ရပါတယ်ဒါတွေကတော့လွန်ခဲ့တဲ့ရက်တွေကရွာထဲမှာသေဆုံးခဲ့တဲ့သူတွေရဲ့အလောင်းတွေပဲဖြစ်ပါတယ်ဒီလိုနဲ့အက်ဘက်ကမင်းစီသူရဲ့အလောင်းရှိရာနေရာလို့ယူဆရတဲ့နေရာကိုတူးဆွလိုက်တဲ့အခါမှာတော့မင်းစီသူရဲ့အလောင်းကိုတွေ့ရပြီးဒါပေမဲ့ဦးကောင်းကတော့ပျောက်ဆုံးလို့နေပါတယ်ဒါကြောင့်ပဲမင်းစီသူရဲ့ဟာဦးကောင်းတွေကိုလိုက်လံဖြတ်နေရတာပဲလို့သူတို့လည်းယူဆလိုက်ကြပါတယ်ရုတ်တရက်ခေါင်းတွေနဲ့ပြည့်နေတဲ့တစ်ပင်ရဲ့အရင်းကနေအေယာမမင်းကြီးကိုစီးထားတဲ့ခေါင်းဖြတ်မင်းစီသမားထွက်ပေါ်လို့လာပါတယ်မင်းစီသူရဲ့ဟာသူတို့ကိုရမ်းမပြူပဲနောက်ထပ်သားကောင်ရှိရာနေရာကိုထွက်သွားဖို့အတွက်ပြင်ဆင်လိုက်ပြီးအက်ဘက်တို့လည်းလင်းမြန်စွာလိုက်သွားခဲ့ကြပါတယ်မင်းစီသူရဲ့ဟာကီလီယန်တို့မိသားစုကိုတွားပြီးပထမဆုံးမစ္စတာကီလီယန်ရဲ့ခေါင်းကိုဖြတ်ခဲ့ပါတယ်ဇနီးဖြစ်သူဘက်ကတော့သောမတ်ကိုလင်းမြန်စွာဖွက်ထားနိုင်ခဲ့ပြီးလူသမားကီလီယန်ရဲ့ဦးခေါင်းကိုကန်လျက်ဝင်လာတော့ဇနီးတွေကလည်းအခန်းတော်မှာပုန်းနေပြီးသူမှလည်းအသက်ခံလိုက်ရပါတော့တယ်ဒီလိုနဲ့ရက်ဆက်တဲ့မင်းစီသမားဟာကလေးငယ်သောမတ်အတွက်တောင်တနာညတာမှုမရှိခဲ့ပါဘူးတစ်ချိန်တည်းမှာပဲညားဆောင်တောင်ဝင်ကျနေတဲ့ဘရွန်ကအော်ဒန်တွေကိုကြားလိုက်ရတာကြောင့်ကြီးလိုက်တဲ့အခါမှာမင်းစီသူရဲ့ကိုမြင်ရပြီးတန်းနဲ့ပြေးလိုက်တာကြောင့်မြင်းဘော်ကလဲကျသွားပါတယ်ဒီလိုနဲ့မင်းစီသူရဲ့ဟာဘရွန်ကြီးဟာသူလာနေပြီးကြီးဖြစ်နေတော့မှဘရွန်ကပြန်လဲတိုက်ခိုက်လိုက်ပါတယ်မင်းစီသူရဲ့ဟာလည်းဘရွန်ရဲ့ပေါင်ကိုဓာတ်နဲ့ပြစ်လိုက်တာကြောင့်လဲကျနေပါတယ်အကဘက်ရောက်လာပြီးဘရွန်ကိုကဲဖို့စူးစမ်းပါတယ်သူတို့လည်းတိုက်ခိုက်နေကြရင်မင်းစီသူရဲ့ကြောကိုဓာတ်နဲ့ထိုးလိုက်ပါတယ်အဲ့ဒီချိန်ဓာတ်ကိုဖျက်ဖို့စူးစမ်းပါတယ်ဒါပေမဲ့မင်းစီသူကရုတ်တရက်ပြန်လဲတိုက်ခိုက်လိုက်ပါတယ်ဒီလိုနဲ့တိုက်ခိုက်နေကြတော့အက်ဘယ်လည်းရင်ဘတ်မှာဒဏ်ရာရပြီးဘရွန်ကတော့ခေါင်းဖြတ်မင်းစီသမားရဲ့လက်ချက်နဲ့သေဆုံးသွားခဲ့ပါတယ်နောက်တစ်ဇာဝင်ကန်တစ်ခုမှာတော့ဗန်ဒိုက်ဆာရဲ့အိမ်မှာအက်ဘယ်ရဲ့ဒဏ်ရာတွေကိုဆရာဝန်ကကုသပေးနေပြီးသူကတော့ဘရွန်ကိုမကယ်နိုင်တဲ့အတွက်တောင်းပန်နေခဲ့ပါတယ်ပြီးတော့လူသက်သမားဟာကြားပန်းလိုက်တက်နေတာမဟုတ်ပဲအသက်ရှင်နေတဲ့လူတစ်ယောက်ကမင်းစီသူရဲ့ဦးခေါင်းကုန်းနဲ့ထိန်းချုပ်နေတာလို့ပြောလိုက်ပါတယ်အိမ်မက်ထဲမှာတော့ခါတိုင်းလိုပဲလူတစ်ယောက်ကိုမြင်နေရပါတယ်ဒီခါမှာတော့အဲ့ဒီလူဟာမင်းစီသမားကိုယ်တိုင်ဖြစ်နေပြီးလက်နက်ကရိယာတွေနဲ့ပြည့်နေနေတဲ့အခန်းထဲကိုအနီအောင်တကားတစ်ချက်ကနေစင်ဝင်သွားတာကိုပါမြင်လိုက်ရပါတယ်မတော်တဆသူ့ရဲ့လက်တွေလည်းတစုံတစ်ခုနဲ့ထိုးမိခဲ့ပြီးအပေါက်တွေဖြစ်သွားပါတယ်အက်ကွဲမိခင်ဖြစ်သူမျိုးသမီးဟာလည်းအသက်ခံထားရတာကိုပါမြင်တွေ့လိုက်ရပါတယ်သူလည်းရုတ်တရက်နိုးလာခဲ့ပြီးကက်ထရီနာလည်းဘေးနားမှာရောက်လို့နေပါတယ်သူကကက်ထရီနာကိုမိခင်ဖြစ်သူသေဆုံးရတာဟာဘာသာရေးအစွန်းရောက်နေတဲ့သူ့ရဲ့ဖခင်ကြောင့်ဖြစ်တယ်လို့ပြောပြီးဖခင်ကမိခင်ဖြစ်သူရဲ့ဝိညာဉ်ကိုကယ်တင်ဖို့စ조사ခဲ့တာဖြစ်ကြောင်းကိုလည်းရှင်းပြလိုက်ပြီးမိခင်ဖြစ်သူသေဆုံးရတဲ့9နှစ်အရွယ်ကလေးကသူလည်းဘာသာရေးကိုအယုံကြည်မရှိခဲ့တော့တာဖြစ်ကြောင်းကိုပြောပြလိုက်ပါတယ်။နောက်တစ်ဆိုင်ကန်ကူမှာတော့အက်ဘက်နိုးလာတဲ့အခါမက်စ်ဘက်နဲ့အတူအမှုရဲ့အချက်လက်တွေကိုပြောဆိုနေကြပါတယ်။တရားသူကြီးတက်ခံရတဲ့ညမှာတော့ကမျိုးကြီးကဲတွေကတိတ်ဆိတ်တိုင်းမနေကြတာကိုတွေ့ရတယ်။သူတို့ကြားပူးပေါင်းကြံစည်မှုရှိရမယ်လို့အက်ဘက်ကမက်စ်ဘက်ကိုရှင်းပြနေပါတယ်။နောက်ပြီးတော့အက်ဘက်ကမျိုးသူမျိုးသားတွေရဲ့စည်ရင်းကိုပြုစုလိုက်ပါတယ်။လင်းကဗန်ကားရန်မိသားစုကမျိုးရဲ့မျက်နှာပုံးတွေဖြစ်ကြပြီးအခုတော့ဗန်ဒိုင်ဆန်မိသားစုကနေစတင်ရမယ်လို့အက်ဘက်ကပြောပါတယ်။ရုတ်တရက်အက်ဘက်ကအတွေ့အထိပေါ်လာပြီးတပည့်ဖြစ်သူနဲ့အတူရှိနေရဲ့အိမ်ကိုတွားလိုက်ပါတယ်။ဒီလိုနဲ့ရုံးခန်းနဲ့ရောက်တဲ့အခါမှာတော့မက်စ်ဘက်ကသေဆုံးသွားတဲ့ဖခင်ရဲ့လွယ်အိတ်ကိုမြင်လိုက်ရပါတယ်။ဗန်ကားရန်မိသားစုသေဆုံးသွားပြီးပိုင်ဆိုင်မှုအားလုံးကိုဗန်ဒိုင်ဆန်မိသားစုဒီလွှဲပြောင်းရမယ်ဆိုတာကိုလည်းအဲ့ဒီချိန်သူတို့သိလိုက်ရပါတယ်။မက်စ်ဘက်ကတော့သေဆုံးသွားတဲ့ဖခင်ရဲ့လွယ်အိတ်ထဲကနေစာရွက်စာတမ်းတစ်ခုကိုတွေ့လိုက်ရပါတယ်။ဗန်ကားရန်မိသားစုရဲ့နောက်ဆုံးမျိုးဆက်ဖြစ်တဲ့ပီတာဗန်ကားရန်ဟာဝင်းဒိုဝင်းရှစ်ကိုအင်ချန်ပီတွေအားလုံးလွှဲပြောင်းပေးဖို့အတွက်ရေးသားထားတဲ့တည်တန်းစာဆောင်ဖြစ်လို့နေပါတယ်။ဒါကြောင့်ပီတာဗန်ကားရန်နဲ့ဝင်းဒိုဝင်းရှစ်တို့ဟာလျှို့ဝှက်စွာလက်ထပ်ခဲ့ကြတာဖြစ်ကြောင်းကိုလည်းသိရှိသွားကြပါတယ်။ရှင်းနေကတော့ဒီကြံစီမှုထဲမှာသူကိုယ်တိုင်ဆန္ဒရမဟုတ်ပဲအပါချင်းမဲ့ဆွဲသွင်းခံခဲ့ရတာလို့ရှင်းပြနေပါတယ်။အက်ဘက်ကတော့ဘုံတော်ကြီးဟာသူတို့ကိုလက်ထပ်ပေးခဲ့တယ်။ဆရာဝန်ကကိုဝင်ရှိနေတဲ့ဝ
ဝင်းတို့ဝင်းရှိကိုစစ်ဆေးပေးခဲ့တယ်တရားသူကြီးကတော့ဥပဒေနဲ့ကာကွယ်ထားတယ်ပြီးတော့ရှင်းနေဖြစ်တဲ့ခမားကတော့စာရွက်စာတမ်းတွေအားလုံးကိုလျှို့ဝှက်ထားတယ်ပေါ့ဆိုပြီးပြောချလိုက်ပါတယ်အဖြစ်မှန်ကတော့ဗန်ကားရက်တွေနဲ့ဝင်းတို့ဝင်းရှိတို့ကိုတုတ်တင်ဖို့အတွက်မျိုးကြီးက၄ယောက်ကပူးပေါင်းကြံစည်နေခဲ့တာပါမက်စ်ဘက်ရဲ့ဖခင်ကတော့တေတန်းစာအတွက်တက်တေခံခဲ့ရတာဖြစ်ပြီးနောက်ဆုံးတော့အဓိကတရားခံဟာအမွေအားလုံးကိုတူတဲ့စက္ကန့်ခွင်ရဖို့ကြံစည်နေတဲ့ကက်ထရီနာရဲ့ဖခင် Walter Van Dassel ဖြစ်လို့လာပါတော့တယ်အက်ဘက်ကသူ့ရဲ့အခန်းထဲကိုပြန်သွားခဲ့ပြီးကက်ထရီနာကတော့အက်ဘက်ရဲ့အခန်းထဲမှာရောက်လို့နေခဲ့ပါတယ်ကက်ထရီနာကတော့စုံစမ်းစစ်ဆေးမှုတွေကြောင်းအက်ဘက်ကိုမေးပေမဲ့သူကတော့ဘာမှကိုရှင်းမပြခဲ့ပါဘူးကက်ထရီနာလည်းထွက်သွားတော့ဗန်ကားရဲ့ဒေတန်းစာကိုအန်ဆွဲထဲမှာအက်ဘက်ကတိတ်ဆိတ်ထည့်လိုက်ပါတယ်အဲဒီချိန်မက်စ်ဘက်ကအိယာအောက်မှာထူးဆန်းတဲ့သင်္ကေတတစ်ခုဆွဲထားတာကိုမြင်လိုက်ရပါတယ်ဒါဟာမကောင်းဆိုးဝါးမျိုးလုံးလို့ခေါ်တဲ့မော်စီရင်တစ်ခုဖြစ်ပြီးဇုံတစ်ယောက်ကတော့စုံတန်းနဲ့ကျူစားနေပြီလို့ပြောလိုက်ပါတယ်ညစီမှာတော့အက်ဘက်နဲ့တပည့်ဖြစ်သူတို့ဟာလူတစ်ယောက်ရဲ့အိမ်ထဲကနေတစ်တော်စီကိုဥတီသွားနေတာကိုထူးဆန်းစွာတွေ့လိုက်ရပါတယ်မက်စ်ဘက်ကတော့တစ်ပင်အောက်မှာပဲစောင့်နေခဲ့ပြီးအက်ဘက်လိုက်သွားတဲ့အချိန်မှာဘုန်းတော်ကြီးနဲ့လေဒီဗန်ဒါဆယ်တို့ကိုတွေ့လိုက်ရပါတယ်လေဒီဗန်ဒါဆယ်ကဓမြောင်တစ်ခုနဲ့သူမရဲ့လက်ကိုလှီးလိုက်ပြီးထွက်လာတဲ့သွေးတွေနဲ့တုံလင်းလိုက်တာကိုပါတွေ့လိုက်ရပါတယ်။အက်ဂဝက်တို့အိမ်ပြန်ရောက်တဲ့အခါမှာတော့သူတို့သိမ်းဆည်းထားခဲ့တဲ့ဗန်ကားရဲ့ဒေတန်းစာကခိုးယူခံလိုက်ရပါတယ်။အက်ဂဝက်လည်းအကြောင်းသိတာကြောင့်သူနဲ့ကက်ထရီနာတို့သွားခဲ့တဲ့အိမ်အောင်စီကိုသွားပြီးကက်ထရီနာကတော့သူမရဲ့ဖခင်ကိုကာကွယ်ဖို့အဲ့ဒီဒေတန်းစာကိုမီးရှို့ဖို့လုပ်နေပါတယ်။သူတို့နှစ်ဦးစလုံးလည်းတရားမျှတမှုပေါ်စန့်ကျင်ပဲဖြစ်နေတဲ့အတွက်ငင်းခုန်နေကြပြီးကက်ထရီနာကတော့အက်ဂဝက်ကိုနှုတ်ဆက်သွားခဲ့ပါတယ်။ Goodbye, Ichabod Crane. I curse the day you came to Sleepy Hollow. နောက်တဲ့ဇာတ်ဝင်တစ်ခုမှာတော့ Lady Van Dassel နဲ့တွေ့ဆုံပြီးအက်ဘက်ကသူမနဲ့ဘုန်းတော်ကြီးတို့ရဲ့လျှို့ဝှက်ချက်တွေကိုသိနေတယ်ဆိုတာရိမ့်ပြီးတော့အက်ဘက်ကိုနှုတ်ပိတ်ထားဖို့တောင်းဆိုပါတယ်။အဲဒီချိန် Van Dassel ရောက်လာပြီးရှေ့နေ Hardy Brock ကကိုတတ်တည်သွားပြီလို့ပြောလိုက်ပါတယ် Iron tragedy. Harden Brook is dead. Oh no. ဘုန်းတော်ကြီး Stanwick ကတော့ဖះเจ้าမှာစီဝေတစ်ခုလုပ်ဖို့ခေါ်ထားပြီးအဲ့ဒါကတော့အက်ဘက်ကိုစန့်ကျင်ဖို့အတွက်ပဲဖြစ်ပါတယ်။ Van Dassel ကတော့ Lady Van Dassel ကိုအစည်းအဝေးရှိကြောင်ပြောပြီးထွက်သွားလိုက်ပါတယ်။လက်ကူလက်မှာတော့ Van Dassel ကမြင်းပေါ်ကနေစောင့်နေလိုက်ပါတယ်။သူမကတော့စေးဘက်ဝင်ပင်တချို့ကိုနှုတ်ယူနေစဉ်မှာပဲရုတ်တရက်မြင်းစည်းသူရဲ့ပေါ်လာပြီးသူမရဲ့ခေါင်းကိုဖျက်ယူသွားပါတော့တယ်။ Van Dassel ကကြောက်လန့်ကြဖះเจ้าကိုပြေးပြီးဇနီးဖြစ်သူတက်ခံလိုက်ရကြောင်းကက်ထရီနာကိုပြောပါတယ်။ The house ate me. အဲ့ဒီချိန်မှာမြင်းစည်းသမားရောက်လာပြီးရွာသားတွေလည်းကြောက်လန့်ကြဖះเจ้าနဲ့ကိုအကုန်ပြေးဝင်ကြပါတယ်။အားလုံးရုံးရင်းဆန်ကပြေးလွှားနေကြချိန်မြင်းစည်းသမားကတော့ဖះเจ้าကိုဝင်ဖို့လုပ်ပေမဲ့ဝင်လို့မရခဲ့ပါဘူး။ဖះเจ้าတင်းမှာလည်းရောက်ရက်ခန့်နေကြပြီးရွာသားတွေကတော့မကောင်းဆိုးဝါးမြင်းစည်းသမားကိုပြစ်ခတ်နေကြပါတယ်။ Going down. အဲ့ဒီချိန်ဆရာဝန်ကသူတို့ရဲ့အမားတွေကိုဝန်ခံရမယ်လို့ပြောလိုက်တော့ဘုန်းတော်ကြီးကဘေးနားကလက်ဝက်ကတိုင်နဲ့ခေါင်းကိုထုလိုက်ပြီးဆရာဝန်လည်းသေဆုံးသွားခဲ့ပါတယ်။ Van Dassel ကကြောက်လန့်နေကြတနက်နဲ့ဘုန်းတော်ကြီးကိုပြစ်မိသွားပါတယ်။သူလည်းတနက်ကိုကိုင်းလိုက်ပြီးရွာသားတွေကိုနောက်ဆုတ်ခိုင်းဖို့ချင်းချောက်လိုက်ပါတယ်။ရုတ်တရက်သူလည်းတစုံတစ်ခုပြောမယ်ကြမ်းတော့ပဒင်းပေါက်ကနေလန်တစ်ချောင်းဝင်လာပြီးမြင်းစီသူရဲ့ကဖမ်းခေါ်သွားခြင်းကိုခံလိုက်ရပါတော့တယ်။ဒီလိုနဲ့ဖခင်ဖြစ်သူရုတ်တရက်ဆုံးသွားတာကိုမြင်ရတော့ကက်ထရီနာကလည်းမေလဲသွားပြန်ပါတယ်။အက်ဘက်ကကက်ထရီနာရဲ့လက်ထဲမှာမြေပြူခဲတစ်ခုကိုတွေးလိုက်ရတာကြောင့်ဂရင်အောက်မှာတွေးလိုက်တဲ့သင်္ကေတတစ်ခုဟာသူမကိုယ်တိုင်ရေးဆွဲခဲ့မှန်းကိုအက်ဘက်သဘောပေါက်သွားပါတော့တယ်။အက်ဘက်ကတော့ကက်ထရီနာကိုစုံမလို့ထင်ပြီးမင်းစီသူရဲ့ကိုယ်သက်သွင်းခဲ့တာလဲကက်ထရီနာကိုယ်တိုင်ပဲလို့ထင်နေခဲ့ပါတယ်။အိပ်ပျော်နေတဲ့ကက်ထရီနာကိုကြည့်ပြီးအက်ဘက်ကတော့နယူးယောက်ကိုပြန်ဖို့ပြင်ဆင်နေပါပြီ။သူလည်းမင်းရဲ့ထားတဲ့စင်းကိုငှားလိုက်ပြီးလက်ကူလက်မှာ Lady Van Dassel ရဲ့အလောင်းကိုရင်ခွဲရုံတို့တဲဆောင်သွားတာမြင်လိုက်ရပါတယ်။အိမ်ပြန်နေစဉ်မှာပဲကက်ထရီနာပေးခဲ့တဲ့စာအုပ်ကိုဖွင့်ကြည့်ရင်သူမဆွဲခဲ့တဲ့မော်စီရင်သင်္ကေတတစ်ခုဟာမကောင်းဆိုးဝါးမျက်လုံးမဟုတ်ပဲကိုချစ်ရတဲ့သူအတွက်နတ်ဆိုးစီမှာကယ်တင်ခြင်းဆိုတဲ့အစီရင်တစ်ခုဖြစ်နေကြောင်းသိလိုက်ရပါတယ်။ရုတ်တရက်အက်ဂဝက်လည်းမိရထားကိုရွာသို့ပြန်လှည့်ပြီး Lady Van Dassel ရဲ့အလောင်းကိုအရင်ဆုံးစစ်ဆေးလိုက်ပါတယ်။သူတန်တရားဝင်ထားတဲ့အတိုင်းပဲလက်ပေါ်ကဒဏ်ရာဟာသူမသေဆုံးပြီးမှရခဲ့တဲ့ဒဏ်ရာတစ်ခုဖြစ်လို့နေခဲ့ပါတယ်။ဒီချိန်ထဲမှာပဲကက်ထရီနာကမိရွေးဖြစ်သူဟာအသက်ရှင်လျက်တွေ့ရတော့မေလဲသွားပြန်ပါတယ်။ Lady Van Dassel ကတော့သူမကိုဝေးလံတဲ့နေရာတစ်ခုခေါ်သွားနေပါတယ်။ဒီຢာတွေအားလုံးကိုမြင်ခဲ့တဲ့ Max Beck ကတော့နောက်ရောက်ခံလိုက်လို့နေပါတယ်။ဒီလိုနဲ့ Lady Van Dassel ကကက်ထရီနာရဲ့စပင်ကိုဖျက်လိုက်ပြီးမြင်းစီသူရဲ့အသက်သွင်းဖို့နန်ဆိုးနဲ့သဘောတူညီမှုပြုလုပ်နေပါတယ်
ကက်ထရီနာကိုတပ်ဖြစ်ဖို့လဲမြင်းစီသူရဲ့အမိန်ပေးလိုက်ပါတယ်ကက်ထရီနာနိုးလာတော့ Lady Van Der Sel ရဲ့တရုတ်မှန်ကိုသိရှိသွားလိုက်ပါပြီတကယ်တော့ရင်ခွဲယုံမှာရှိနေတဲ့ Lady Van Der Sel ရဲ့အလောင်းဟာသူမကိုယ်တိုင်မဟုတ်ပဲအစီကန်ဆာရာရဲ့အလောင်းဖြစ်လို့နေပါတယ်ဒီလိုနဲ့ Lady Van Der Sel ရဲ့အမည်ရင်းက Mary Archer ဖြစ်ပြီးသူမရဲ့အကြောင်းတွေကိုကက်ထရီနာအားရှင်းပြလိုက်ပါတယ်လွန်ခဲ့တဲ့နှစ်တွေကသူမငယ်စဉ်ကတဲဟောင်းတစ်ခုမှနေရပြီးဗန်ကားရမိသားစုကိုအလုပ်ကျွေးပြုနေထိုင်ခဲ့ရတဲ့မိသားစုဖြစ်ပါတယ်။သူမရဲ့ဖခင်ဆုံးသွားတော့မိခင်ဖြစ်သူကိုဆုံးမလို့ဆွဆွဲကြပြီးရွာသားတွေကပြစ်ပယ်ထားကြပါတယ်။ဒီလိုနဲ့ပြစ်ပယ်ခံဘဝနဲ့နေထိုင်ရရင်မိခင်ဖြစ်သူဆုံးမသွားတော့ညီမဖြစ်သူနဲ့အတူနေထိုင်ရပါတယ်။ဒီနေ့ကျတော့ညီမဖြစ်သူနဲ့တစ်တော်ထဲမှာထင်းချောင်းကားနေလိုက်ကောက်နေတော့ဟေစီယန်စစ်သားဖြစ်တဲ့အမင်းစီသူရဲ့ဟာသူတို့ရှိမှအသက်ခံလိုက်ရတာကိုတွေ့လိုက်ရပါတယ်။ဒီလိုနဲ့မင်းစီသူရဲ့ကိုအသက်ပြန်သွင်းခဲ့ပြီးကလစားအတွက်နန်းဆိုးကိုသူမရဲ့ဝင်းကြီးကိုပေးခဲ့တယ်လို့ Lady Van Der Sel ကရှင်းပြပါတယ်။သူမဟာအကြီးအကဲ၄ယောက်နဲ့သူမတို့ရဲ့ကြံစည်မှုကိုသိတဲ့လူမှန်သမျှကိုတပ်ပစ်ခဲ့တာဖြစ်ပြီးဗန်ကားရဲ့မိသားစုလည်းပါဝင်ဖြစ်ပါတယ်။သူမက Egbert တို့ကိုကူညီခဲ့တဲ့သူမရဲ့ညီမဖြစ်သူဆုံးမကြီးကိုလည်းသူမကိုယ်တိုင်တတ်ခဲ့တာပါ။နောက်ဆုံး Van Der Sel မိသားစုကိုလည်းတပ်ပစ်မှာဖြစ်ပြီးကက်ထရီနာကတော့နောက်ဆုံးဖြစ်လို့နေပါတယ်။ Lady Van Der Sel ကသူမရဲ့အကြောင်းတွေကိုပြောပြနေချိန်မက်စ်ဘတ်ကတော့သူမကိုတိုက်ခိုက်ဖို့ကြံစည်နေပေမဲ့မောင်းမြင်ခဲ့ပါဘူး။အဲ့ဒီချိန်အက်ဘက်ရောက်လာပြီးကက်ထရီနာကိုကယ်တင်လိုက်ပါတယ်။မကြပါဘူးမြင်းစီသူရဲ့ရောက်လာပြီးစတင်တိုက်ခိုက်ပါတော့တယ်။သူတို့တွေကတကားကိုပိတ်လိုက်ပေမဲ့မြင်းစီသူရဲ့ကတော့ထဲကိုဝင်လာခဲ့ပါပြီ။သူတို့လည်းအမြင့်ကိုတက်ဖို့ဆုံးဖြတ်လိုက်ပြီးမြင်းစီသူရဲ့ကတော့အောက်ကနေပဲလေကားတွေကိုဖျက်ဆီးနေပါတယ်။နောက်ဆုံးမှာတော့ခေါင်းမိုးပေါ်ရောက်သွားကြပြီးအောက်မှာကျန်ခဲ့တဲ့မြင်းစီသမားကိုမိရှို့တပ်ပစ်ဖို့အားလုံးပဲကြံစီလိုက်ကြပါတယ်။ဒီလိုနဲ့တာဝါတစ်ခုလုံးမိရှို့လိုက်ပြီးသူတို့ကတော့လွတ်မြောက်သွားပါတယ်။ပေါက်ကွဲမှုတစ်ခုဖြစ်ပေါ်သွားကြပြီးတော့သူတို့လည်းထွက်ပြေးကြပါတယ်။ဒါပေမဲ့ခေါင်းဖြတ်မင်းစီသူရဲ့ကတော့အသက်ရှင်လျက်လိုက်လာပါတယ်။သုံးယောက်သားမြင်းရထားကိုစီးကထွက်ပြေးကြပေမဲ့မင်းစီသူရဲ့ကတော့လမ်းမလျှော်ပဲလိုက်လံနေပါတယ်။အက်ဘက်ကတော့မင်းစီသမားကိုပြစ်ခတ်နေစဉ်ကက်ထရီနာကတော့မြင်းလဲကိုမောင်းနေရပါတယ်။ဒီလိုနဲ့မြူကိုတွေကြားမင်းစီသူရဲ့ပျောက်သွားပြီးမြင်းပေါ်မှာတော့မင်းစီသူရဲ့ကိုမတွေ့ရတော့ပါဘူး။ရုတ်တရက်မင်းစီသူရဲ့ကအက်ဘက်တို့ရဲ့မြင်းရထားစီကိုမြူကိုတွေကြားတွဲကပ်လိုက်ပါတယ်။အက်ဘက်ကလည်းတနက်နဲ့ပြစ်လိုက်ပြီးတော့သုံးယောက်သားမြင်းရထားကိုမောင်းနေစဉ်မှာပဲအက်ဘက်ကိုတစ်ကိုင်းတစ်ခုကရိုက်ချလိုက်ပါတယ်။သူလည်းရထားဘောက်ကပြုတ်ကျသွားတော့နောက်မှရှိတဲ့မင်းစီသူရဲ့မြင်းပေါ်ကိုရောက်နေခဲ့ပါပြီ။ဒီလိုနဲ့မြင်းပေါ်မှာပြောင်းပြန်ကြီးဖြစ်နေတော့မင်းစီသူရဲ့ကတော့မြင်းရထားအောက်မှာခိုးလိုက်နေခဲ့တာပါ။သူလည်းမြင်းကိုအတင်းမောင်းမြင်းရထားရှိရာတွဲကပ်လိုက်ပြီးမင်းစီသူရဲ့ကတော့မြင်းပေါ်ပြန်ရောက်သွားခဲ့ပါတယ်။ဒီလိုနဲ့အက်ဘက်နဲ့မင်းစီသူရဲ့မြင်းရထားပေါ်မှာအပြန်အလှန်တိုက်ခိုက်နေကြပြီးကက်ထရီနာနဲ့မက်စ်ဘတ်တို့ကမြင်းပေါ်ကိုစီရောက်သွားကြပါတယ်။အက်ဘက်ကတော့ကက်ထရီနာနဲ့မက်စ်ဘတ်တို့မောင်းနေတဲ့မြင်းနှစီးကိုခုန်ကပ်လိုက်ပြီးမင်းစီသူရဲ့ရှိတဲ့မြင်းရထားကိုတော့ဖျက်ဆီးလိုက်ကမင်းစီသူရဲ့လည်းတစ်တော်တဲ့ကိုထိုးကျသွားပါတယ်။မင်းစီသူရဲ့ကလည်းပြန်ထလာပြီးအက်ဘက်တို့ကတော့မင်းစီသူရဲ့အုပ်ကူရှိရာနေရာတစ်ပင်ကြီးစီတို့ဥတီနေပါတယ်။အဲ့ဒီချိန်မင်းစီသူရဲ့ကိုထိန်းချုပ်ထားတဲ့ Lady Van Der Sel ရောက်လာပြီးကက်ထရီနာကိုတပ်ပစ်ဖို့မင်းစီသူရဲ့ကိုမိန့်ပေးလိုက်ပါတယ်။သူမှလည်းအက်ဘက်ကိုတနက်နဲ့ပြစ်လိုက်ပြီးလဲကျသွားပါတယ်။မက်စ်ဘက်ကဆရာမသေးသေးဘူးလားလို့မေးလိုက်တော့ကြည်စံကအက်ဘက်ကိုမထီပဲအိတ်ကတ်ထဲမှာရှိတဲ့ကက်ထရီနာပေးထားခဲ့တဲ့စာအုပ်ကြီးကိုမှန်နေခဲ့တာပါ။ကိုယ့်ကိုသေးပြီးမှတ်တဲ့အက်ဘက်ကလည်းရုံးကန်ပြန်ထားလိုက်ပြီး Lady Van Der Sel ကိုတိုက်ခိုက်လိုက်ပါတယ်။အဲ့ဒီချိန်သူမှထိန်းချုပ်ထားတဲ့မင်းစီသူရဲ့ဦးခေါင်းကုန်ထွက်ကြလာပြီးဦးခေါင်းကိုလူကိုနှစ်ယောက်သားစူးစမ်းကြပါတယ်။မက်စ်ဘက်ကတော့အရင်တုန်းက Lady Van Der Sel ကိုတတ်ဖို့လွဲခဲ့ပေမဲ့ဒီတစ်ခါတော့မလွဲဘူးဆိုပြီးဘေးမှာရှိတဲ့တစ်တုံးနဲ့ခေါင်းကိုရိုက်လိုက်တာတစ်ခါတည်းမေးလဲသွားပါတယ်။မင်းစီသူရဲ့ကတော့ကက်ထရီနာရဲ့ဦးခေါင်းကိုဖျက်ဖို့လုပ်နေစဉ်မှာပဲအက်ဘက်ကတော့သူ့ရဲ့ပျောက်ဆုံးနေတဲ့ဦးခေါင်းကိုပေးလိုက်ပြီးမင်းစီသူရဲ့လည်းသူ့ရဲ့မူလမျက်နှာကိုပြန်ရခဲ့ပါတယ်။ဒီလိုနဲ့မင်းစီသူရဲ့ကအက်ဘက်တို့ကိုကျေးဇူးတင်တဲ့အနေနဲ့ကက်ထရီနာကိုမတတ်ဖဲပြန်လွှတ်ပေးလိုက်ပါတယ်။ဒီလိုနဲ့ကျင်းစာအားလုံးပြဲသွားခဲ့ပြီးမင်းစီသူရဲ့ကတော့သူတို့ကိုနှိပ်ပေါင်းများစွာထိန်းချုပ်ထားတဲ့ Lady Van Der Sel ကိုသူနေတဲ့တစ်ပင်ကြီးရဲ့အောက်ငရဲတကားဝါစီကိုတခါတည်းခေါ်ဆောင်သွားလိုက်ပါတယ်။ဒီလိုနဲ့အရာအလုံးပြီးဆုံးသွားခဲ့ပြီးရွာလေးကလည်းအေးအေးချမ်းချမ်းနဲ့အရင်တိုင်းပြန်ဖြစ်သွားခဲ့ပါတယ်။နောက်ရက်နဲ့ငယ်ကြတော့ Egbert နဲ့ Katrina တို့လက်ထပ်လိုက်ကြပြီးတပတ်ဖြစ်သူ Max Battle နဲ့အတူနယူးယောက်မြို့ကိုပြန်သွားနေထိုင်ကြပါတယ်။ဒီလိုနဲ့၃ယောက်သားပျော်ရွှင်စွာစကားတွေပြောနေကြရင်အေးချမ်းလာတဲ့နယူးယောက်ရဲ့ဒီဇင်ဘာလနှင်းတွေကြားမှာပဲဇလန်လေးပြီးဆုံးသွားခဲ့ပါတယ်။